ကျွန်တော်တို့တိုင်းဒေသကြီးအတွင်းရင်းကြောင်းရှုပ်ထွေးတဲ့နေရာတွေမှာကုန်းကျော်တရားများဆောက်လုပ်ဖို့အတွက်စီစဉ်လျက်ရှိရမှာတိုင်းရန်ကုန်းကျော်တရားဆောက်လုပ်ရမှာရွေးကူးမှုရှိစေဖို့နဲ့အန္တရာယ်ကင်းရှင်းစေဖို့အတွက်မြောက်ကေဘယ်ကြိုးများကိုရွှေ့ပြောင်းဖို့တူဖော်နေပြီဖြစ်တယ်လို့အမှန်နဲ့လျက်စစ်သွားဝင်ကြီးဌာနရန်ကုန်မြို့တော်လျက်စစ်တအားပေးရေးဖွဲ့မှတာဝန်ရှိသူတွေပြောကြားကြရသိရပ
ကျွန်တော်တို့အနောက်လောင်းကိဗဲတွေချမြုပ်ထားတာရှိပါတယ်ဒါတွေကလည်းသက်ဆိုင်ရာကျွန်တော်တို့ကမာယုံမျိုးနယ်တို့လှမ်းမျိုးနယ်တို့ဂျီမီနယ်မျိုးနယ်တို့ပြီးထားတဲ့ကိဗဲတွေပါကိဗဲဥယီကတော့ဒီတဒါပဘုံကျင်မှာချမြုပ်ထားတဲ့ရှိပါတယ်အဲ့ဒါဥယီနေနေကတော့63ကိဗီအနောက်လောင်းကိဗဲကကျွန်တော်တို့၃ချောင်းပါပြီးတော့36ကိဗီအနောက်လောင်းကိဗဲက၁ချောင်းပါ ပြီးတော့36ကိဗီအနောက်လောင်းကိဗဲအားတစ်ချောင်းပါပြီးတော့ကျွန်တော်တို့စစ်ပွိုင်းစစ်ကိဗီအနောက်လောင်းကိဗဲအား၅ချောင်းအကုန်လုံးပေါင်းကျွန်တော်တို့၉ချောင်းကျွန်တော်တို့ရွှေ့ပေးရမှာဖြစ်ပါတယ်ရွှေ့ပေးရမယ့်နေရာတော့ကျွန်တော်တို့သက်ဆိုင်ရာစီမံကိန်းတာဝန်ရှိသူတွေတော့ချွေးတောင်းကိုပင်းကြီးစီပင်သားရဲကော်မတီတွေနဲ့ညှိနှိုင်းပြီးတော့လမ်းရဲ့အတွင်းရေမြောင်းရဲ့နေပေးမှာကျွန်တော်တို့ရွှေ့ပြောင
ကောင်းကင်တအားလိုက်များလေးရဖို့တအားလိုက်များကိုလည်းရွှေပြောင်းသွားမှာဖြစ်ပြီးမြောက်ကေဘယ်ကြိုးများထည့်ပြောင်းလဲသွားမှာဖြစ်တယ်လို့သိရပါတယ်ဒီလိုဆောင်ရွက်ရမှာပုံမှန်အတိုင်းရွှေပြောင်းနိုင်တဲ့ကေဘယ်ကြိုးတွေကိုအဟောင်းတိုင်းဆက်လက်အသုံးပြုနိုင်အောင်ဆောင်ရွက်သွားမှာဖြစ်တယ်လို့သိရပါတယ်အဲဒီလိုမြောက်ကေဘယ်ကြိုးတွေတူဖို့ရွှေပြောင်းနိုင်ကြချိန်မှာပုံမှန်ရွှေပြောင်းနိုင်တဲ့ကေ